မင်္ဂလာပါမိတ်ဆွေအွန်လိုင်းမှာဘောလုံးနဲ့ကာစီနိုတို့ကိုအထာကြကြနဲ့ဆရာကြကြကစားနိုင်မှုဆိုရင်999မြန်မာကိုရွေးချယ်လိုက်ပါဘာဖြစ်လို့လဲဆိုတော့တကယ် VIP ဆရာကြီးတွေကလည်း999မြန်မာမှာပဲကစားနေကြလို့ပါပဲ999မြန်မာရဲ့ဝန်ဆောင်မှုတွေကိုရယူပြီးဘွတ်ကီတွေကိုအနိုင်ဖို့ဖုန်းနံပါတ်39969863539 အိန္ဒိယနိုင်ငံရဲ့လူဦးရေထူထပ်များပြားလာမှုဟာနိုင်ငံအတွက်အကြက်တရွေဖြစ်ပေါ်လာဖို့အလွန်နှီးဆက်နေပါတယ်။အိန္ဒိယအစိုးရအနေနဲ့လူဦးရေကိုထိန်းချုပ်ဖို့အရင်ကထက်ပိုမိုကြိုးပမ်းလာကြပြီးထိန်းချုပ်မှုပုံစံအနေနဲ့တရုတ်နိုင်ငံမှာကျင့်သုံးတဲ့တိုင်းနောင်ကလေးတယောက် One China Policy ဥပဒေကိုမျက်စိကျလျက်ရှိနေပါတယ်။အိန္ဒိယနိုင်ငံအတွက်လူဦးရေထူထပ်များပြားလာမှုရဲ့နောက်ဆက်တွဲပြဿနာတွေဟာနေရာထိုင်ခင်းအလုပ်ကိုင်နဲ့အစာရေစာရှားပမှုပြဿနာဖြစ်ပြီးပြည်သူလူထုအနေနဲ့တနစ်တက်တနစ်ပုံမိုကြက်တဲလာခဲ့ကြပါတယ်။ဒါကြောင့်ပညာရှင်အချို့ကတော့အိန္ဒိယနိုင်ငံရဲ့လူဦးရေပေါက်ကွဲမှုကြီးဟာ ဆိုရင်စရာအနေထားဖြစ်ပြီးအနာဂတ်အတွက်ခက်ခဲချက်တွေမှုပုံရိပ်တွေကိုမြင်နေရကြောင်းသုံးသပ်ထားကြပါတယ်။လက်ရှိမှာလူဦးရေထိန်းချုပ်မှုပုံစံအတွက်အမြင့်ကွဲလှဲမှုတွေရှိနေပြီးအချို့ကလည်းကလေးမွေးဖွားခွင့်ကိုကန့်သတ်လိုက်တာဟာလူဦးခွင့်ရေးကိုချိုးဖောက်ရာရောက်ပြီးဖိနှိပ်မှုတွေဖြစ်လာပွဲရှိနေကြောင်းသုံးသပ်ထားကြပါတယ်။ဝမ်ဆိုင်ပေါ်လစီကိုကျင့်သုံးတဲ့တရုတ်နိုင်ငံမှာကလေးမွေး
ဒီနေ့ကတော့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 
Adika Sinza Nidi, Degelo, One Time Policy, Urigoda, Chendon Kemesoye, the Pama, Sinko Muri Shinidlo, Machendon Piaile, and Naga Enia Nangaye, Louis Pogwe Mujigo, Yawa Tintin Yindri Tayabu Shini Piamare, Lashikaba, Louis Nazo Nangan Pi, Deo Nanganga, Tidama, Lee, Billion Jone, Tesoma, Yeti Nebi, Enia Nangaro, Turiania, Tidama, Tonshi, Billion Jone, Deo Nangango, Ami Lani Gabi Pipare. ဒီဗီဒီယိုလေးကိုကြိုက်နှစ်သက်တယ်ဆိုရင်တော့ပရိသတ်ကြီးတွေကလိုက်နဲ့ရှယ်လုပ်ပြီး YouTube channel မှာလည်း subscribe လုပ်ပြီးအားပေးခဲ့ကြပါအောင်နော်ပရိသတ်ကြီးတွေကိုအထူးပဲကျေးဇူးတင်ရှိပါတယ်